တရားဟောရာချမ်း56ဒိဋ္ဌိဘုရားသခင်ထာဝရဘုရားပေးသနာတော်မူသောပြည်၌သင်သည်အတ္တသာစီ၍ကောင်းစားရမည်အကြောင်းဒိဋ္ဌိဘုရားသခင်ထာဝရဘုရားမာထတော်မူသည့်အတိုင်းဒိဋ္ဌိမိဘကိုယူသည်စွာပြုလော့